mingla saung khwe mya a the ko chi de win la ja ma phit par de
ဒီမြဲမလားမတည်မြဲဘူးလားတာယာမလားမတာယာဘူးလားဆိုတာဟိုဒီပါလိမ့်မယ်ဒီကနေ့မှာမင်းညာတော့ကျွန်တော်တို့ကိုကောင်ဆယ်လင်းပေးခဲ့ပြီအကြံပေးခဲ့ပြီအခုအင်္ဂလိပ်လိုဆိုလို့ရှိရင် cross culture marriage လို့ခေါ်တယ် cross culture ဆိုတာဘာသာမတူဘူးလူမျိုးမတူဘူးပြီးတော့ဟိုပေါက်ွားတဲ့နေရာတွေလည်းမတူခဲ့ဘူးကြီးပြင်းလာခဲ့တဲ့နေရာလည်းမတူတဲ့ပုဂ္ဂိုလ်တစ်ခု
ဒီလိုမျိုးအခြေအနေတွေကိုကျွန်တော်တို့ကအခုဆိုလို့ရှိရင်အခြေအနေများဖြစ်ပေါ်ရတဲ့အတွက်လူနဲ့တူတဘောတူပြီးတော့မိဘများတဘောတူပြီးတော့အခုတင်းတော်ကနေပြီးတော့ဒီပင်လာဘွဲကိုစီစဉ်ထားတာဖြစ်ပါတယ်။ဒါကြောင့်မလို့ cross manage ဆိုတာဟာလူမျိုးမတူတဲ့အတွက်ကြောင့်မလို့ဘာမှအဆိုရှိတယ်မြန်မာအဆိုရှိတယ်တွေးမစဲနဲ့မျိုးမစဲနဲ့ပြောကြတယ်တခါတလေကိုစိတ်တိုင်းကြမဟုတ်တဲ့အခါမင်းချင်းတော့ငါဘာမှတော့ဆိုတဲ့ ဘာပြောတဲ့နေစကားတွေထွက်တတ်တယ်ပြောတယ်လို့ဒီသဘောထားတွေလုံးဝမထားရတဲ့အောင်ကျွန်တော်ထပ်လောင်းပြီးတော့မှာကြားချင်တယ်ဒီနံပါတ်1နံပါတ်2ကဒီလက်ထပ်ဘွဲဆိုတာဟာတပင်တပင်တပင်ကိုပင်ပေါက်ဆောက်ကိုမြင်ကြီးပေါ်မှာစိုက်ထားတယ်လို့ねစိုက်ထားတာ ਨੇ အတူတူပဲဆိုပြီးတော့ခိုင်နှံထားနေရှင်တယ်ဘာကြောင့်လဲဆိုလို့ရှိရင်တပင်နေမြင်ကြီးပေါ်မှာစိုက်လိုက်တဲ့အခါ ตัวหาเนี่ยดูดีใต้แม้แต่ရှင်ล่ะบ่ครับอะแต่ရှင်เอาปิ้วถอดไว้ด้วยตัวบาเลยปองชินอ่ะชินไปอ่ะมั้ยพี่รอเนื้อสารนี่ไปอ่ะมั้ยโลยยังยีนี่สั่วไปอ่ะมั้ยไอ้หลูดีละทัดชินหาตันแอขันแย้พ่อเองด้วยตีแย้พ่อเองด้วยตายาพ่อเองด้วยสมมุติရှင်เตียวเนี่ยเตียวไม่ดูช้านาเยโกยเยสยัดดีโกยเย background ကိုယ့်ရဲ့နောက်ခံနေကိုယ့်ရဲ့စကားတွေအစာအတောက်တွေအဝတ်အစားတွေအပေါင်းအသင်းတွေကျွန်တော်တို့ညစ်ညူညီမျှပြစ်နိုင်အောင်တရားနဲ့တရားညနိုင်ဖို့အတွက်နားလဲတို့ထားနိုင်ဖို့အတွက်မိမိကိုယ်ကိုပြင်ဆင်ထားဖို့အတွက်အခုတို့နေအောင်ချစ်တယ်တရားနဲ့တရားရံဖြစ်မှာရံဖြစ်ချင်မှရံဖြစ်အောင်မယ်နောက်ကြလာတဲ့အခါမင်းနဲ့မရဆိုတာ ပါနဲ့ခိုင်းနိုင်လဲရှာနဲ့သွားရှာကလည်းယူယူရရသွားရဲ့ရဲ့သားနဲ့တခါတလေသွားကလည်းကြိုက်တယ်အဲ့ဒါမျိုးဖြစ်တယ်လေကြောင့်မလို့နေ့ညလာမယ်ညလာမယ်အဲ့ဒီအခါဘုရားသခင်ကိုမြေရာမယ်တရားအောင်ပါခင်ဗျားတို့ရဲ့ဖန်ဆင်းရှင်ခင်ဗျားတို့ကိုချစ်တဲ့ခရစ်တော်ဘုရားကိုမြေရာမယ်အောင်ပါနေယောညယောဘုရားသခင်စီမှာဆုတောင်းပြီးတော့ ခင်ဗျားတို့ရဲ့မင်္ဂလာတက်တန်းဟာပျော်ရွှင်ပြီးတော့ခိုင်မြဲတဲ့တက်တာဖြစ်နိုင်အောင်ဘုရားသခင်စီမှာစက္ကပ်ပြီးအကြံအမြဲတမ်းပဲယူမယ်ဆိုလို့ရှိရင်အောင်မြင်တဲ့တက်တာခင်ဗျားတို့မှာယေရှုနိုင်ပါလိမ့်မယ်အဲ့ဒါကြောင့်မလို့ဒီကနေ့ကျွန်တော်လာကြတဲ့ညီကိုမောင်မပေါင်းတို့ကျွန်တော်တို့ရဲ့ဒီကနေ့ လာပြီးတော့တက်တေခံသွားတဲ့လက်ထပ်ပွဲဟာကျွန်တော်တို့ကြောင့်မပျက်စီးပါစေနဲ့တခြားလူတွေကြောင့်မပျက်စီးပါစေနဲ့ကျွန်တော်အချက်အနည်းငယ်ဒီမှာတင်ပြဆက်ရှိပါတယ်ဒီလက်ထပ်ပွဲအောင်မြင်ဖို့ရန်အတွက်ခိုင်မြဲဖို့ရန်အတွက်ဆိုလို့ရှိရင် ကျွန်တော်တို့ကိုကယ်တင်နဲ့ကယ်ရှင်ကျွန်တော်တို့ကိုအမြဲတမ်းဆောင်ရွက်ဆောင်မပေးနေတဲ့ဆောင်မတဲ့အရှင်ဘုရားကိုရှေ့ဒီမှာနံပါတ်2တယောက်နဲ့တယောက်ဟာမပြည့်စုံဘူးဆိုတာလက်ခံပါကိုယ့်ရဲ့ခင်ပွန်းတဲ့မပြည့်စုံတာသူများနဲ့လည်းမနှိုင်းရှင်ပါနဲ့ကိုယ်နဲ့လည်းမနှိုင်းရှင်ပါနဲ့သူ့အားနဲ့ချက်ရှိတယ်သူ့အားသာချက်ရှိမယ် ကိုယ်အားတာချက်ရှိမယ်ကိုယ်အားနေချင်တယ်သူ့ရဲ့အားနေချက်သွားပြီးတော့ထင်မသိပါနဲ့တရားနဲ့တရားဖေးမှပြီးတော့နားလည်ပြီးတော့ဤခံပြီးတော့စစ်ဆက်ဖို့ရွဲ့ကြိုးစားကြပါဓမ္မနှစ်ခင်ဗျားတို့ဆက်ကြပါဘသူမှမဝင်စေနဲ့ကျွန်တော်ဆိုလိုချင်တာဘုရားသခင်မှာအပမိဘတွေလည်းမဝင်စေနဲ့အပေါင်းအသင်းတွေလည်းမဝင်စေနဲ့ ကျွန်တော်ဆိုလို့ချင်တာကဘုရားသခင်စီမံထားတာကျွန်တော်တို့မြေအောင်ရတ္တပံမကွဲမခွာဘဲနဲ့ပေါင်းတင်ဖို့အတွက်ခင်ဗျားတို့မြေအောင်ဘုရားသခင်ကစီစဉ်ထားတာဖြစ်တယ်အဲ့ဒါကြောင့်မလို့ခုချိန်မှာမကြခင်မှာဂရိတ္တဆာဆိုတော့မယ်ဒီဂရိတ္တဆာဆိုတဲ့ဆိုတာဟာဂရိကစားစရာမဟုတ်ဘူးဒီနေ့ဂရိတ္တဆာဆိုပြီးတော့မနေ့ပြန်ဖြစ်ဖို့အတွက်မဟုတ်ဘူးရတ္တပံအတွက်ကြိယာဖို့အတွက်ဖြစ်ပါတယ်
တယောက်နဲ့တယောက်ရဲ့ခက်ခဲမှုဝန်တာမှုကောင်းမှုမကောင်းမှုတွေကိုဝင်ပြကြပါဘူးဥပမာကိုယ်မှာစိတ်ဆင်းရဲမှုရှိရင်ကိုယ့်ရဲ့ကျင်ပေါ်ကိုဝင်ပြပါကိုယ်မှာဝန်တာစရာရှိရင်ကိုယ့်ရဲ့ကျင်ပေါ်ကိုဝင်ပြပါတယောက်နဲ့တယောက်ကိုယ့်ရဲ့ခက်ခဲများကိုလည်းဝင်ပြကြပါအဲ့လိုနဲ့တမန်ကျမ်းစာကနေပြီးတော့ဘယ်လိုပြောလဲဆိုလို့ရှိရင် ဧပိဩဝါဒစာခန်းကြီး9အငယ်26ကိုပြောမယ်မိမတို့ကိုယ့်ရဲ့ယောက်ျားစီမှာစက်ကပါဘုရားသခင်ထံမှာစက်ကတလို့ပဲကိုယ့်ရဲ့ခင်ပွန်းတယ်စီမှာစက်ကပါအသင်းတော်ရဲ့ခေါင်းဟာသခင်ခရစ်တော်ဘုရားဖြစ်တဲ့နေသူအမျိုးသမီးရဲ့မိမရဲ့ ကောင်းဟာသူ့ရဲ့ယောက်ျားပဲဖြစ်ပါတယ်အဲ့လိုပဲယောက်ျားကလည်းကိုယ့်မိမကိုချစ်ရမယ်ယူရရမယ်ကျင်နိုင်ရမယ်ကိုယ့်ရဲ့ကိုယ်ခန္ဓာလိုပဲတတိယအတဘောထားပြီးတော့ယူရရမယ်ဆိုပြီးတော့ဒီမှာကျမ်းစာတော်မြတ်ကကျွန်တော်တို့ကိုအပေးထားပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီကနေ့မှာအခုဒီနေ့ကြွရောက်လာတဲ့ပရိသတ်တွေဟာတော်တော်များပါတယ်တော်တော်လည်းပဲပရိသတ်များတာနေတာ အဒီကဘောပါဘူးကျွန်တော်တာရကဖြစ်ပါမယ်ကဘာပေါ်မှာအခုတည်းကမတန်းတင်နေတဲ့မှာမင်္ဂလာဆောင်ပွဲမှာအကုန်ကြစေအများဆုံးလက်ထပ်ပွဲကပြီးခဲ့တဲ့နှစ်ပေါင်း25ကျော်ကျော်တုန်းကအင်္ဂလန်လန်ဒန်မြို့မှာနန်းတော်ထဲမှာနန်းရင်းထဲမှာဖြစ်ခဲ့တဲ့မင်းသားချောင်းစ်နဲ့မင်းသမီးဒီကိုလည်းသိဆုံးသွားတာ ဒိုင်းနာရုံးလက်ထပ်ပွဲဖြစ်ပါတယ်အဲ့ဒီတော့ကအဲ့ဒီတော့ကသူ့ရဲ့ပေါင်စာလင်နဲ့ကိုးတန်းကျော်ကျော်အကုန်ကြခံပြီးတော့လက်ထပ်ပွဲလုပ်ခဲ့တယ်ဒါပေမဲ့နှစ်ပေါင်းမချဘူးလို့ပွဲခဲ့တယ်အခုတည်းကနာမည်ပြည့်ပြီးတော့သိခါကြပြီးတော့နေခဲ့တယ်လက်ထပ်ပွဲဖြစ်သွားပါတယ်လက်ထပ်ပွဲဟာကုန်ကြစေများတာနဲ့ပရိသတ်များတာနဲ့ ဒီကနေ့ပြန်ဒီကနေ့မှာစက်ကပြန်ဒီကနေ့ဒီမှာပြန်ဒီကနေ့ဖြစ်ပါတယ်ကျွန်တော်အားလုံးဒီကဒီကနေ့မှာပထမမေနိုင်ဝင်းနဲ့ဟောက်ခံမန်းတို့နဲ့တပတ်ကျွန်တော်အားလုံးအပေါ်မှာပြန်ခင်ဗျာကျွန်တော်ဆိုတော့ကောင်းချီးမိတာချပေးပါစေအမေနဲ့အခုချိန်မှာခရစ်သစ္စာဆွာရမှာဖြစ်ပါတယ်အဲဒါကြောင့်မလို့ခရစ်သစ္စာဆွာမှာဖြစ်တဲ့အတွက်ကြောင့်မလို့ ကျွန်တော်တခါပဲဆိုခိုင်းမှာဖြစ်ပါတယ်အထက်အခါကဆိုရင်လည်းကိုယ့်ရဲ့စိတ်နှလုံးနှလုံးသားတွေကမဆိုဘူးဆိုလို့ရှိရင်အတိပဲအမဲ့သွားပါတယ်ဒါကြောင့်မလို့စိတ်နှလုံးတွေကဒီခရစ်သစ္စာကိုဆိုပါခရစ်သစ္စာဆိုရဲဆိုတာဟာဘုရားရှင်ရှိမှောက်မှာခရစ်သစ္စာဆိုတာပရိသတ်တွေရဲ့မျက်မှောက်မှာခရစ်သစ္စာဆိုတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ ခရစ်သစ္စာဆိုတာဆွဲခါမှာစိတ်နှလုံးတွေကလေးလေးနဲ့ပြောဆိုပါဘုရားတို့မိကအရင်ဆိုရမယ်ကျွန်တော်ဒီမှာဖတ်သွားပါမယ်ကျွန်တော်ဖတ်သွားသလိုလိုက်ပြီးတော့ရွတ်ဆုံးပါဖြစ်တယ် ကျွန်မဟောက်ခံမန်းဒီကျွန်မဟောက်ခံမန်းဒီအလုပ်ချက်စပြောနာမည်ကတော့ထပ်ပြီးတော့ပြောဆိုနေမှာနော်ကျွန်တော်
Jama Haukan Mandi. Jama Haukan Mandi. Di Nain Wengu. Di Nain Wengu. Jama Yi Khen Pong Apie. Jama Yi Khen Pong Apie. Teng Pai Bing Yen. Teng Pai Bing Yen. Yeni Ma Sa Yue. Yeni Ma Sa Yue. Ate Shin Ni Da Yue. Ate Shin Ni Da Yue. Gala Pa Lo. Gala Pa Lo. Bawa Ki Yi Da Shao Lo Nai. Bawa Ki Yi Da Shao Lo Nai. Taya Di Khi Si. Taya Di Khi Si. Chantan Khe Khe Di Khi Si. Chanda di kisi, Sinye di kisi, Jama di kisi, Na di kisi, Chichin yita pien, Jishu piu su yue, Gao mo zwa, Ga kwe sang xiao lie, Bao po ba mi hu, Daro, Kamiro, Tan Shin No Win No Yi Tan Shin No Win No Yi Nama Nai Nama Nai Gri Tisa Gri Tisa Yuwa Yi Yuwa Yi Yuwa Yi Ruta Gane Yuswa Gane Jano Nai Wendi Jano Nai Wendi Teng Haukan Mangu Teng Haukan Mangu Jano Yi Jano Yi Sini Phe Sini Phe Teng Pai Bing Yen Teng Pai Bing Yen Yene Ma Sa Yue Yene Ma Sa Yue Ate Shin Ni De Yue Ate Shin Ni De Yue Bawa Kiji De Xiao Lo Nai Bawa Kiji De Xiao Lo Nai Daya Di Phe Se Daya Di Phe Se Jan Dan Khe Khe Di Phe Se Jan Dan Khe Di Phe Se Chan Da Di Phe Se Chan Da Di Phe Se Sinye Di Phe Se Sinye Di Phe Se Jama di pisi, na di pisi, chichin yi da pien, jishu piu su liye, gao mo zwa, ga kwe sang xiao yue, bao po ba mi hu, kamiro, daro, tan shin lo, winni lo yi, nama nai, giri tisa, diwa yi. ဒီတဲ့တိုင်းပဲဘုရားသခင်ရဲ့ရှင်မောင်းကောင်းကင်ကမညာရှင်မောင်းကျွန်တော်အားလုံးတည်တည်ရဲ့ရှင်မောင်းမှာနိုင်ဝင်းနဲ့အောင်မန်းတို့ပါလို့ဒီလိုသူတို့ရဲ့ဂရိတ္တစာယေရှုခရစ်ရဲ့ကြောင့်လို့ဤသူတို့ဟာယနေ့မှစပြီးအကျဉ်းလေးမရခဲ့ကြောင်းတိခါတော်ရစရာကျွန်တော်ပတ်စတဲ့ပြည့်နေတာက ကောင်းချီးပေး၍စောင့်မတ်ပါစေသော။ကောင်းရပြားသည်တင်တို့ကိုကြောင်းချီး၍ဆောင့်မတ်ပါစေသော။ကောင်းရပြားသည်တင်တို့ကိုမျှော်ချီး၍ချမ်းသာပေးတော်မူပါစေသော။မြင့်မြတ်ဆုံးလင်တော်မူ၍လူသက်တော်ပေါင်းတို့ကိုချစ်ခင်တော်မူပြီးလက်ထက်ချင်းမင်္ဂလာများကို အစပြုခဲ့သောကျေးဇူးတော်ရှင်ထောက်ရမြတ်စွာဘုရားသခင်ယခုချိန်တွင်ကိုရောရှင်ဤသားနိုင်ဝင်းနှင့်ကိုရောရှင်သမီးတို့သည်ကိုရောရှင်မျက်မှောက်၌ဂရိတ္တစာပြုပြီးတို့သည်အချင်းလေးမရဖြစ်သွားပါ၏ကျေးဇူးတော်ချီးမွမ်းပါ၏ဤသူနှုတ်ကိုခရစ်တော်ဖျားနာမအားဖြင့်ကောင်းချီးပေးပါれကိုရောရှင်လက်ခံတော်မူပြီး ဘုရုနှုတ်ဒီတခုနဲ့တခုချစ်ခင်ပြီးရာသက်ပံပေါင်းတင်တဲ့တစ္ဆာရှိစွာဘုရောရှင်လူတော်ရှိသော
A-Town D-Train 9-Goyen, D-Town 9-Goyen 对德罗国坤阿贝刚才恰贝的那种吧 加马前贝的那种吧 娘娜坤阿贝的那种吧 크리토비하고세면우디비오 크리토비하고우택타비 เตชินัยโนตุญญาขึ้นไหนโบยด้วยวิญญาณของอาเปกองจีฉาไปนะครับหรือที่ตัวเนี่ยตัวฉิเคียนเนี่ยโนดโลนามลามิกาละไหนเนี่ยยาเตปันตัวเนี่ยตัวฉิเคียนไหนโบยด้วยหรือนโลดาตโลดวาดิขึ้นโบยด้วยกองจีฉาไปนะครับนะเพสโลอีมีบางอย่างสุญญญาหมดเลยตัวอาเพกสิตโลดิขึ้นเลยจีมาโดเอทองจีเพ ยัดจีนในโบยจวดตัวอาเพียงกองจีเปย์มาสักนะครับรุ่นที่ตาดีมีเนี่ยช่วงกลางในโบยจวดโปรเซียงกองจีชาเปย์ยุยรุ่นที่มีเส้นมีเส้นอาเพียงโปรเซียงบุกนอทิชาสิโดตุนยาในงานดูในงานตากองยาโปช่วงหลังในโบยจวดโปรเซียงชุดกองจีชาเปย์นะครับรุ่นที่มาเลเซียเป็นในด้านเส้นตัวกอง ชาวเนียดูปลาดิขาดตัวละกองยับตัวเนียปลาเนียเนียในโครเชียบุกนอทิชาบีที่เนียดูเอ็นทาวตายาพิโอชิมบัวกองดูเอ็นทาวพินันโกยันจวดโครเชียดูปุ่นจุดดูกองที่ไปเลยอับราฮัมไม่ไปดูกองที่มิงลาเกดูตุดบ้าจวดกองที่มิงลาพิเศษดูเอ็นทาวที่ไปจวดชุดกองที่ชาไปกันนารุมีจังจิสุโรกุจิมุนเลีย คิดว่าพยายามนำมาคุยกันอยู่ในเรื่องสวาสุดท้องสักอันนั้นไปยังพันยศพยานเองอเมนแกคุยมาตั้งแต่มาเป็นเรื่องมาถูกต้องมาเพียบเลย เล็กมากการเต้นมันนี่ยาวมากจนเจนทาร์ติมาทูดาวเมอชินิกาฮันดี้เรื่องเล่าจำลูกเล็กมากกระโหลกมาเบ้ตัวทัวร์มาเพียบเลยเอ๊ะคุณเชยมาเรื่องเมียเคยดีเคยเล่าจำลูกมองนายหัวเมียหัวดงหัวนายหัวเคยบ้าบี ที่มาที่อาโมกจะบุนูดูเลยเอามาเข้ามาเขียนว่าบีดูว่ามาตุกุลยาลูกขอลูกยาลูกเนาะแต่จำลูกอู้นายเวเน่จอเข้ามาคุณเจมาโฮลิคิสแต่ชินเน่รู้ความเลยอันน่ะรู้นั่นจะรู้ไหมก็จีสุบีเก๋ไหนเก๋จิ๊กกง ตะปงตะปงเสียดีเนาะแกเลิกคบกี่กันวะเออตะปงเสียดีเนี่ยมันน่ารักจะทำไงอ่ะเนี่ยตะปงใช่ไหมมันยังเอาอยู่เนาะเนี่ยเอาไปเก็บเตียงหน้าเนี่ยโอเคสโลว์สโลว์นะสโลว์สโลว์ใช่ไหมวันตัวแล้วยาละมีเปล่าเอ้ยสวิชเนี่ยกูเจ๋งมากแต่มาพูดจามาพี่เรื่องจามลุ อ๋อเอาโก้เดี๋ยวเสร็จแล้วว่าแกจะพูดเสียงนั้นจะเป็นเสียงเดียวกับเขาอ่ะเยสไปต่อเดี๋ยวดูดีนะ Yeah.
Yaku chima, tita tenya gane biro, lema tuwa ma pia mare. Tiro ta iyane, tiro ta miye iyan, tito biye, aku sena ba. Lemma Tama Solution Marriage Certificate Mingla Letter Jane Lemma Sobido This satisfies that the following persons have been united in one according to the holy matrimony of Christian Rite. The Outpodia Pokunya, the unique Korean letter Tinya Jane, Tanshino letter Tinya Jane Akin. ตลอดตัวที่เกี่ยวเนี่ยนั่นหมายก็รอตัวตัวมีก็เอาขันมันตัวเล่นมาปาวาเร่ตัวเย่ที่ตัวพี่ก็รอคุกขันทั้งที่ปาเร่ปีรอตัวตัวมีอย่างกันนี่ปีรอเล่นมาทูปีรอตัวตัวมีอย่างกันคริสเตียนเช่นที่ปาเร่แล้วตัวตากันนายเวนที่ปีรอตัวตาเย่อย่างกันขังมันอย่างตัวหนุ่มสโลว์เล่นมาทูปีรอ จนวันนี้ท่านมิงลาวันลุกจิมบับเบิลฮาร์ปัสเตอร์เจนนาติคารุยาเซียที่มาเร่จนวันนั้นยี่ปีรอจนวันมาดูเขาเร่จนเวลาเดือนเช้าเย็นนี้ท่านเสียชีวิตนี่ที่มาเร่จนวันนี้มาบูจิมบับเบิลเม่ที่เรามาฮะรู้ที่ดินชาจามุมมุมยำยำเน่ติสิทาวะทำเป็นเม่รู้ว่าเด็กฮะทากู ตัวพี่รอจีจีจาวะแต่คราวนี้เสียงเนี่ยตัวพี่เด็กหาเสียงเนี่ยทำตัวดูตีเอาพี่รอตีเอาไม่พี่รอตาจีจาวะเนาะโอเคเอาลงเลยครับจีจาวะโอเคคุณเจมาที่จีนเรามีอ่ะที่เสียเสียพี่เด็กในเวเนี่ยเอามาดูฮะ โลกมาที่มาจุดนู้นตัวอะไรทำไมมีทางนี้พิจารณาเที่ยวได้ในจุดนู้นตัวเสียวอะไรที่เที่ยวได้หาพิจารณาถึงหาดีใจหูจุดนู้นนู้นสโลนนู้นอันเชื่อไปไหมตลอดวันที่พิจารณาพิจารณาในเนี่ยโลกายเนี่ยพิจารณาผมเต็มใจพูดด้วยคุณเจมาที่เที่ยวได้หูจุดนู้นผ่อนเลยจะมาพิจารณา Jadi, cima di KL Adventist Dunia Jesus di Sembilan Kawan. Jadi, bila nak bibi cian, biar tengok macam cium biar cuek, biar cuek nama cian biar macam mana. Jadi, cima dulu apa? Jadi, Jesus di lemah buat Jesus di kaki. Jadi, cima dulu apa? Biar tengok, ibu tuan, ibu biar cium biar macam mana. ปังปังแล้วเขาดีจ้าวะแล้วเขาดีออกมาดีจ้าวะแล้วบางคนสั่งเลสมีสิโลกายเอ็นดีทริปโอเปียมาตีน้องฮาโลกายเอ็นดีที่เดสุราพอเดียร์ทาระด้วยเอ็งเขามีอะไร มีมีเนี่ยมั้ยเนี่ยชัวร์โลกอันนี้มีมีเองเขาอันนี้มีรถทุนเรียนสี่ปีอันด้วยรับปองสองมาเนี่ยคุณเจมาร์เคลเอซีดูเงี้ยมั้ยยาร์ดคุณมาชิมมองไปอันด้วยคือตัวเองนามาเพียงเป็นก้อย
ဲကျေးဇူးပြုခင်ဗျာ Hello အခုလိုကြွားရောက်လာကြတဲ့ဧည့်သည်တော်များနဲ့တငယ်ချင်းပေါင်းသင်းများကိုထိုးဝဲကျေးဇူးတင်ရှိပါတယ်လို့ကျွန်တော်စင်မင်းပေါ်ကနေရက်တရက်ခံပြီးစကားပြောလိုပါတယ်ဟုတ်ပါပြီတို့တမီးကလည်းကျမမပြောဟဲမနေနိုင်ဘူးဆိုပြီးတော့တော့ဟောက်ခံမန်းဘုရားတော်ဗလိမ့်မယ်အားလုံးကိုမကြာပါလို့ဆင်းဆန်းတော့ကွန်ဆက်တာချင်ပါတယ်ဒီညနေကျမတို့ဒီအစီအစဉ်မှာလာပြီးတော့အားပေးသွားပြီးတယ်ပရိသတ်များတော်လာကောင်းဆရာဆရာမများအတင်းသွင်းတင်သားများပေါ်မှာအထူးစည်းစုတဲ့ကြောင့်ပြောကြလိုပါတယ်မတော်ဒီအစီအစဉ်ပြုပြောင်းဖို့ရအတွက်အစစ်ဖြစ်မှာပါဝင်ပုံပြီးပြီးသွားတယ်အာတကယ်ချင်းများဆရာဆရာမများပေါ်လာတယ်ဘုရားရှင်ဒီကျော်ဝတ်စွာတော့ကောင်းခြင်းများချမ်းပြီးပါစေအာမင်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ပြမပိုင်းအစီအစဉ်တော့ဒီမှာပဲအဆုံးသတ်တော့ပါမယ်ကျွန်တော်နာမည်ကပြက်နေတာဒီပါရဲကျွန်တော်ဘုံသူအပန်ဒစ်ချစ်စတမ်မှာကျွန်တော်တင်ဦးစီရဖြစ်ပါတယ်ခုချိန်မှာဒီဒုတိယပိုင်းအစီအစဉ်ကိုပါစတာနိုယယ်ချင်းလက်ထက်မှာကျွန်တော်အနံပါလိမ့်မယ်ဒီနေ့လက်ထက်မင်္ဂလာဆောင်ပဲဖြစ်တဲ့ဦးနိုင်ဝင်းနဲ့အာမန်ရရဲ့ဒီလာဆောင်ပဲ။ဒီရောက်လာကြတဲ့ပြည်ညီကိုဒီကမှာမှာများနေတော်တော့။ပြည့်ငယ်ချင်းပေါင်းတင်များတော်တော့။ဘုရားရှင်ကကြားလက်တွေ့သူရဲ့ကျေးဇူးရှင်ရှိကြောင်းပြောချပါမယ်။ဒီတော့လဲရောက်စတဲ့အနေနဲ့ရရှိရနေအသက်တော်ကောင်းချီးပြုများများဖြစ်တဲ့စိတ်ချမ်းသာခြင်းကိုချမ်းသာခြင်းအဲ့လိုဆက်ပြီးအစီလို့ဆုံးဖို့တော့ပါတယ်အခုချိန်မှာအရှင်ပြကနေပြီးတော့ဂျေဇူးစကားပြောတော့တယ်ငါပြောပြီးတဲ့ကပါချင်းစံတူတော့ပါတယ်ဒီလိုဒီချိန်ပြီးတော့ကျွန်တော်ဒီနေ့ဘုရားစတဲ့ပြောလိုက်ရမယ်ဒီနေ့ကောင်းကောင်းနားဖို့ပြပါညာဒီနေ့မင်္ဂလာပွဲဖြစ်မြောက်ဒီနေ့ပြည့်တဲ့အရင်ဆုံးဖြာဖို့အရင်ဆုံးကြည့်ဦးနေတဲ့နောက်ပြီးတော့အခုလက်ထပ်ပြည့်ပြီဆိုတော့တို့ဇုံမီစကားနဲ့ပြောမယ်ဆိုရင်လျာနဲ့အာနဲ့ခေါ်လို့မရတော့ဘူးဆိုတော့โอ้นายวินเนี่ยตัวเอาคํามาโลเยเหมือนว่าส่งไว้มามีบะนาวมีบะนาวสโลเพมาตรุตัวตบตรงนี้ตบตรงนี้တော့ကြောင်းသူတို့လက်ထခွင့်ရတဲ့အတွက်ကြည့်ဦးတယ်မယ်နောက်ပြီးတော့ကျွန်တော်ပြောချင်တာဟိုဒီမှာနည်းနည်းတော့ရှိတယ်ဒီမှာလာတဲ့ဧည့်သည်တော်များကိုအရင်ဆုံးကြည့်ဦးတယ်မယ်နောက်ပြီးတော့ Bible study ပြီးပြီးတဲ့ဒီမှာဆရာနော်ချင်းကိုနိုင်ဝဲအတွက်ဦးနိုင်ဝဲအတွက် Bible study ပြီးပြီးတဲ့ဒီမှာရှင်တို့ဖြစ်ပေါ်တဲ့အထူးကြည့်ဦးတယ်မယ်နောက်ပြီးတော့ပြတ်ခင်ကောင်းကြည့်ပြီးပါစေ။နောက်တော့လေဒီမှာဦးနိုင်ဝင်းတွေဦးနိုင်ဝင်းတွေဒီမှာဘယ်လိုပြောမလဲ။မြင့်ချင်းခံပြရတဲ့ဆရာ
아스타 비가래 초지우데 말에 나비로 레타피레 세벽대한데 지우데네 나비로 답봉 게마라 로피레 이마 필립 수피에 볼에 지우데 말에 피아 이켄 고지 비바시 나로 이마 피며고 어드웨 피아짱 고나비레 이마 콜심 크리스천 테러십 아포 레네 투지람 투지레 말레 나비로레 아 나우타 엘로 묘밍라 보이시 나우타 아 나비 바비아로 아 진짜 고마네 봐 이마 루비운 아 뷰마미아레 시디로 봐 나로 빨리 나 어떻게 비래 아 세마노노 보래 지우데네 나우소니네 저 묘치나 아 디로묘 트로토미 페마오 아 트로타 페마오 아 라비자레 테오자레 테마 알로마레자 라비자레 고모마미야 게다케 고치비바시 아 나로 디도마마 벤자베네 나우송 아니네 드로루 디마 드로타나 드로 미네 드로타 누에 공주제포 드도 드로 알루 카네 아사다우 마사 마타우자 베네 마비엔 자부 아 나우송 아니네 뼈치마레 지우디바레 제주미아이 때마레 이신야 디로 디스카프로 주베 지우디 스톱 카다루네 who ancient dendro LAC just pasta dendro pasta no to han di no is after all ho poi ti e ho poi ti la ve non calina ho poi sa bo khin tu ka ho poi bo la le tu na voi lo ke bang kan ho poi sa ne ti lo lo mai ka che kwat ta wan la ding ke a lo mung la wa ji ni ma che do ti a tin tu tin ta wa no ti ko nei wan la do tin ta phi ni bi pi ro di ma sa ma ha ma ne cho no ye chao ni be mi sui ti ngin chin di de tu ro ye mi kla song chi se ma chue la cha le tin tu tin ta nya mi sui nya a lo tu ya na wen ta de di cho no lo ni shi de di lo myo a tin tu tin ta အတင်းသူတင်းသားဒီလူမျိုးမင်္ဂလာဆောင်တဲ့ခါကျတော့အာသူတို့ကဒီတင်းတော်မင်းပါဖြစ်တယ်ဆိုရင်ဒီလူငယ်အဖွဲ့အနေပဲဖြစ်ဖြစ်ဒီအတင်းတော်အဲ့ဒီအနေပဲဖြစ်ဖြစ်လက်ဖွဲ့ပေးနေရှိတယ်အဲ့ဒါကျတော့အခုဒီမှာကျွန်တော်ဒီအတင်း ဒီကဘီဝရတီဘာဘုံနိုင်ဝင်းနဲ့သူတို့စနေနောက်ပေါ်နာမို့နော်ရှိတယ်လာဘုံရဖြစ်ခေါ်ပါတယ်အားလုံးလက်ခုပ်ပြီးလို့ရပြီဘုံကြီးကျေးဇူးတင်တယ်ဆရာကျေးဇူးတင်တယ်အဲ့ဒါဒီပေါ်ပစ်ပင်အာလူပါကစ္စတန်နာရှောင်းတိုကေတဲ့ဘာပဲသူပိစတ်မာမာမို့သူပိစတ်မာမာကြီးတဲ့ဆပေါ်ဒီညာ ena chamkita namle nasat mo age chatang mo age le akisam bangena ki huki patu de ni kacha na mailam chang so hit acha lai de po kha te pe mi mo poi tanga boi na pina ma mo poi ngai sum tet lo po kha me mo na ki som ke o sa de vit ena ka chi lom na ena mi mo poi tanga boi pi den ke mo poi hong ke sam ko do den pai ne ma mo poi ni pe ngai sum ni lo po kha ni ho han che hun por pi lo ma te tam ba te ki te hun dia ke na mo poi borun Bapa sana mengelola mak ini cinta tentang pinang yang ini, VIP itu mengundang. Yesus yang sahab yang luar biasa, tinggal siang pas kamu tahu, cuma Yesus yang sih tahu macam apa. Kau jangan lalu, halo, ada yang biro, tapi itu sih mau sujud.
No.